င်္ဂလာပါဗျာ Mandalay Free Bread MFP ရဲ့ October 12ရက်နေ့အတွက် Mandalay တိုင်းနဲ့ကသတင်းအချို့ကိုကောက်နှုတ်ဖော်ပြပေးမှာဖြစ်ပါတယ်။ Mandalay မြို့အောင်မြေတောင်စံမြို့နယ်နန်းရှိ62လမ်း16လမ်းနဲ့18လမ်းကြားမနေ့ကညပိုင်းကဆိုင်ကယ်စီးသွားလာနေအသက်40ကျော်အမျိုးသားတဦးဓာတ်ထုလူရက်ခံရကသေဆုံးခဲ့တယ်လို့ဒေသခံသတင်းရင်းမြစ်တွေကပြောပါတယ်။ October 10ရက်ည10:15မိနစ်ကMandalay မြို့62လမ်း16လမ်းနဲ့18လမ်းကြားမှာထိုးသင့်တံရရီနဲ့သေဆုံးနေတဲ့အမျိုးသားအလောင်းတွေးရှိတာဖြစ်ပြီးသေဆုံးသူကအောင်မြေတာဇန်မြို့နယ်ဒေါနာဝါရဲ့အကွက်30မှာနေထိုင်သူအသက်48နှစ်အရွယ်ကိုစံထွန်းဝင်းဖြစ်တယ်လို့မြန်မာနိုင်ငံလူမှုကွန်ရက်ရဲ့အဖွဲ့နန်းတော်ရှိနယ်လုံးဆိုင်ရာလူမှုကွန်ရက်အသင်းကဆိုပါတယ်။ဒါပြင်အော်ရဝါလာ9ရက်ညနေ9နာရီခွဲကလည်းမန်လီမြို့ပြည်တော်မြို့နယ်128လမ်းလမ်း60နဲ့62လမ်းကြားမှာအသက်50ဝန်းကျင်အမျိုးသားတဦးဥကောင်းနောက်စီမှာဓာတ်ကုတ်ခံထားတဲ့တံရနဲ့လမ်းမောင်မှောက်ရက်လဲကျနေတာကိုတွေ့ခဲ့ရလို့စေယုံပူပေးခဲ့ရတယ်လို့ရှင်မြူစုပရာဟိတာလူမှုကွန်ရက်အသင်းကပြောပါရယ်အရိပြည်တော်မျိုးတစ်ပတ်ဓာတ်ကုတ်ခံရတဲ့လူနာဟာမန်လေးမျိုးမဟာအောင်မြေမျိုးနယ်ရှမ်းဝမ်းရပ်ကွက်မှာနေထိုင်သူဖြစ်ပြီးဓာတ်ကုတ်ကလူရက်ခံရတာဖြစ်နိုင်တယ်လို့ဒေသခံသတင်းရင်းမြစ်တွေကပြောဆိုကြပါရယ်ခင်ဗျာမန်လေးမျိုးကလူငယ်နှစ်ဦးကိုစေယုံစုကဖမ်းဆီးပြီးလူမြင်ကွင်းမှာနှိပ်စက်ထားတယ်လို့ဒေသခံတွေကပြောပါရယ်88လမ်းနဲ့ဒေါ်ဆန်းစုကြည်လမ်းတော့မှာဒီနေ့ညနေပိုင်းစေယုစုကလမ်းသွားလမ်းလာတွေကိုစစ်ဆေးငွေညှင်းနေချိန်မြို့သားနှစ်ဦးကိုဖမ်းဆီးကာလက်မိမှာဒူးထောက်ခိုင်းပြီးနှိပ်စက်နေတာလို့ဒေသခံတဦးကပြောပါရယ်ဖမ်းဆီးခံရသူတွေဘယ်သူတွေဆိုတာကိုတော့မသိရသေးပါဘူး88လမ်း38လမ်းတော့ခွေးအဖွဲဆုံစစ်ဆေးနေသည့်နေရာတွင်ကလစ်ဘေးအနက်ရောင်စီးလာသည့်အသက်20ဝန်းကျင်အင်ဂျင်အနက်ကွက်လက်ရှိနှင့်ဝါရောင်ပြောင်လက်ရှိဝတ်ထားသည့်ကောင်လေး2ယောက်အားလမ်းကိုကျော်ပေးကာဒူးထောက်ခိုင်းထားပြီးအရက်ဝိဖြစ်ခွေးများမှဒေါသတကြီးဆက်ပြင်ပြောရင်အော်ဟစ်နေကြောင်းတရားလို့မြေပြင်ကင်းထောက် VOMDY ကလည်းပေါ်ပြထားပါတယ်။စေုပ်စုကမန်လေးမြို့ကလူငယ်တွေကိုလမ်းသွားလမ်းလာရင်ဖမ်းဆီးတာနေအိမ်နဲ့ဝင်ရောက်ပြီးဖမ်းဆီးတာမျိုးတွေကိုဥပဒေမဲ့လုံဆောင်နေတယ်လို့မြို့ကန်တွေကပြောဆိုကြပါတယ်ခင်ဗျာ။မြင်းကြံနဲ့ငစုံငမြလမ်းမှာအော်တိုဘားလ10ရက်ညပိုင်းကစေုပ်စုရင်နှန်းကိုဘရေတာမိုင်း9လုံးနဲ့ဖောက်ခွဲတိုက်ခိုက်ခဲ့ရာစစ်ကောင်စီ9ယောက်ထပ်မင်းတည်တယ်လို့မြင်းကြံခိုင်တန်ရဲ့အမှတ်6နောင်ရုပ်အထူးပြောကြားတဲ့NYSDF ကသတင်းထုတ်ပြန်ပါတယ်။အော်တိုဝါလာ10ရက်ည9နာရီခွဲကမြင်းကြံမြို့နယ်စီမီကုန်းမြို့ကထွက်လာတဲ့စစ်ကား5စီးကိုငမြငစုံကားလန်ငကြီးရွာနဲ့ကုန်းလေရွာကြားမှာနိုင်ရုံထုပြကြတဲ့နဲ့မြင်းကြံခရိုင်တန်ရင်အမှတ်1 27 Revolution 4မဟာမိတ်ညီနောင်နှစ်ဖွဲ့ပူးပေါင်းပြီးမိုင်းဆွဲတိုက်ခိုက်ခဲ့တာလို့ဆိုရဲစစ်ကား5စီးနဲ့ဆိုင်ကခရန်စီပါတဲ့စီရင်နဲ့မိုင်းဆွဲခံရတာဖြစ်ပြီးမိုင်းဆွဲခံရပြီးနောက်စေအိုစုကရန်ငါပစ်ခတ်တောင်းညက်နေသလိုမိုင်းထိပျက်စီးသွားတဲ့ကားကိုမိုင်းဆွဲခံရတဲ့နေရာမှာပဲထားခဲ့ကစေယုစုကတာချင်ရွာစာတင်ကြောင်းနဲ့ဝင်သွားတယ်လို့စီမီကုံတရင်ကပေါ်ပြပါရတယ်။အဲဒီမိုင်းဆွဲတိုက်ခိုက်မှုဟာစကိုင်းတိုင်းဝက်လက်မြို့နယ်ငဘက်ချောင်းချီရွာလေကြောင်းတိုက်ခိုက်မှုအတွက်လက်တော့ပြန်လာဖြစ်တယ်လို့27 Revolution 4မြင်းကြံကပေါ်ပြထားပါရခင်ဗျာ။